ြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။တတမမီယူတွေအပတ်စဉ်တင်ဆက်ပေးနေတဲ့တင်ထောက်ကူဗီဒီယိုများတေးကြရအချင်းနဲ့ကတ်တုံးပုံပြင်လေးတွေကိုကြည့်တဲ့ဆိုရင်ချွန်မိုင်မိုင် channel ကို subscribe လုပ်ထားလိုက်နော်။ကျေးဇူးတင်ပါတယ်ရှင်။နောက်စီစဉ်လေးတွေမှာပြန်ဆောင်ကြရအောင်နော်။